ကျွေးပေါင်းသုံးပါလလက်ထောင်ပြမယ်စင်မြင့်ရဲ့အပြာတော့ဖြစ်ပါလေခင်ဗျာကဲမြောက်သလုံးစီသိရတော့ပထမအချိန်မှာကြည့်မယ် Oh,
Let me hold it all.